Okay TBH 6နဲ့ကြိုဆိုပါရစေဒီနေ့ review လုပ်မှာတော့ audio သမားတွေအတွက်ပါ Fiio FH3 ကိုကျွန်တော် TBH 6ဘယ်လိုမြင်လဲပြပြပေးသားမှာဖြစ်ပါတယ်ကြောင်ညာလေးပြီးရင်ပေါ့ Oppo Reno 4ကကင်မရာဦးစားပေးထားတာဖြစ်လို့ AI color portrait night flare portrait 960 fps smart slow motion video mode တွေပါဝင်တယ်လို့အမြန်အားသွင်းနိုင်မှုအတွက်30W VOOC flash charge 4.0 ကိုလည်းထည့်ပေးထားတယ်နေမိုက်ညချော Oppo Reno 4ကျွန်တော်က audio နဲ့ပတ်သက်လို့ရှိရင်တော်တော်လေးကြီးမြတ်တဲ့သူပါအရင်တုန်းကလည်းနေချက်တွေအများကြီးကျွန်တော်စမ်းနာထောင်မှုတယ်ကောင်းပေးဆိုတဲ့ဟာတွေကိုပဲကြိုက်တယ်ဗျာဆိုလိုချင်တာနည်းနည်းလေးတစ်ခုကိုကြိုက်တဲ့ဟာနဲ့တစ်ခုကွဲနေပြီဆိုရင်တော့မှအဲ့နေချက်ကိုနားထောင်ရတာသိပြီးတော့ feel မလာတဲ့သူမျိုးအဲ့ဒါလွန်ခဲ့တဲ့3-4နှစ်တုန်းကဟာတွေပေါ့နော်နောက်ပိုင်းမှာကျတော့ IEM နေဘက်ကိုတိတ်မလဲပြတော့ဘာလို့လဲဆိုတော့ IEM နေကကျိုးတွေနဲ့လေ 3.5mm တွေနဲ့ဖုန်းတွေနဲ့ကျတော့နည်းနည်းတဟဇာတာမဖြစ်ဘူးတိတ်မကြိုက်ဘူးလို့ဖြစ်ပြီးတော့ဒီ IEM လောကနေဆုံးခွာ TWS line ကိုရောက်ပြောမယ်ဆိုတော့ AirPods Pro line ကိုရောက်ပါတော့အဲ့ဒီကနေပြီးတော့မှမြန်မာနိုင်ငံကို Fiio စတွင်းလာပြီဆိုတဲ့အချိန်မှာ IEM လောကတွေကိုနည်းနည်းလေးပြန်ပြီးတော့စိတ်ပါလာတဲ့အချိန်လေးလည်းဖြစ်နေတယ်ပြီးတော့အဲ့ဒီတစ်ချိန်ထဲမှာပဲကျွန်တော်မြန်မာ IEM group ထဲကိုဝင်လိုက်ပြီးတော့အဲ့မှာသူတို့ရဲ့ recommendation တွေရပါတော့ Starfish ဆိုတဲ့ကောင်လေးကိုကျွန်တော်စပြီးတော့စမ်းသုံးကြည့်တယ်အဓိကတော့ Chi-Fi လောကရဲ့အနေအထားကိုသိချင်တာကြောင့်ရောအခုခေတ်နေချက်တွေကဘယ်လိုဖြစ်နေပြီလဲဆိုတာကိုသိချင်တာကြောင့်ကျွန်တော်နားထောင်ကြည့်လိုက်တယ်နားထောင်ကြည့်လိုက်တော့အဲ့မှာတော်တော်လေး wow ဖြစ်သွားတယ်ဆိုလိုချင်တာက3,900လောက်ဈေးမှာဒီလောက်ထိကောင်းနေပြီလားပေါ့နော်အဲ့လိုမျိုးလေးဖြစ်သွားတယ်အဲ့ဒါနဲ့ Fiio ကကျွန်တော်ကိုဆက်သွယ်ပြီးတော့ဒီကောင်လေးစမ်းနားထောင်ကြည့်ဒီကောင်လေးဆိုလို့ရှိရင်လည်းသဘောကျမှာပဲပေါ့နော်ဆိုပြီးတော့ကျွန်တော်ကိုပေးတယ်ဆိုတော့ disclaimer အနေနဲ့ဒီကောင်ကဒီ review နဲ့ကို Fiio ကကျွန်တော်တို့အပိုင်ပေးထားတာဒါပေမဲ့ Fiio ကအပွင့်လင်းဆုံးသာပြောချင်တယ်လို့ပြောဆိုပြီးတော့ပြောခွင့်ပေးထားတယ်ဆိုတော့ခုတ်ပါတယ်ပြောပါမယ်ပထမဆုံးအနေနဲ့ဒီကောင်ရဲ့ဈေးကိုပြောချင်တယ်ဒီကောင်က2သိန်းဝန်းကျင်ရှိတယ်ပြီးတော့ဒီကောင်က FH3 ဖြစ်တဲ့အတွက် FH ဖြစ်တဲ့အတွက်ဒီကောင်က hybrid lineup ထဲကနေလာတယ် 2BA 1DD ဆိုလိုချင်တာက balance armature driver နှလုံးပါတယ်သူက vocal စေ treble စေအဲ့ဒါတွေကိုအဓိကကင်တွင်မှာပေါ့နော်သူရဲ့ dynamic driver 10mm beryllium coated driver ပါအတန်မိုင်းကိုနောက်မှဆက်ပြောမယ်ဘာလို့လဲဆိုတော့အတန်ဆိုတာကတယောက်နဲ့တယောက်နဲ့မှာ personal preference ရှိနိုင်တယ်အဲဒါကြောင့်မို့လို့ကျွန်တော်တယောက်တည်းရဲ့အမြင်ကိုပဲပြောမှာမဟုတ်ဘဲနဲ့ကိုမိုးကျော်ရဲ့အမြင်ကိုလည်းပြီးသွားရင်ထည့်ပြောမယ်လောလောဆယ်မှာတော့အတန်နဲ့မဆိုင်သေးတဲ့ဟာလေးတွေကိုပြောမယ်ပေါ့နော်ပထမအဆုံးပြောချင်တာသူရဲ့ build quality and design တော်တော်လေး sturdy ဖြစ်တယ်တော်တော်လေး solid ဖြစ်တယ်ကျွန်တော်သုံးခဲ့ဘူးတဲ့ Starfish ဆိုတဲ့ကောင်နဲ့ရှင်ကြည့်လိုက်မယ်ဆိုလို့ရှိရင်တော်တော်လေးကိုကွာတယ်ဒီကောင်ကအများကြီးပို premium ဖြစ်တယ်အများကြီးပိုဈေးကြီးတယ်ဆိုတဲ့ looks ကိုပေးတယ် matte finish လေးပဲဒီ wave လောက်ထားတာလေးတွေကပြောတော့ဟိုဈေးကြီးတယ်ဆိုတဲ့ခံစားချက်ကိုပေးတယ်ပြီးတော့အဲ့တော့ဝယ်နာထောင်ကြည့်ရတယ်တော့ build like a tank ပဲတော်တော်လေးအကျန်းခံမယ်လို့လည်းယူဆရတယ်ကျိုးတွေကလည်းထုံနီးလည်းကောင်းမယ်တော်တော်လေးတုတ်ခိုင်ခိုင်တန်တန်မာကြောပေါ့နော်ပြီးတော့ကျိုးတွေကိုဒီမှာ manage လုပ်ဖို့အတွက် velcro လေးလည်း built in ပါတယ်ဒီကောင်ရဲ့ connector MMCH connector ဆိုတော့တခြားသော MMCH ကျိုးတွေနဲ့လည်း data လို့ရတယ်သူရဲ့ audio jack က 3.5mm right angle quality ကြီးကတော်တော်မိုက်တယ် professional equipment တစ်ခုလိုမျိုးခံစားရတယ်ပြောမယ်ဆိုတော့ Starfish နဲ့တခြားစီပဲဒီနေရာမှာတော့ကျိုးရဲ့ quality ကျိုးရဲ့ချစ်လက်တဲ့ပုံစံ unit တစ်ခုချင်းစီရဲ့ချစ်လက်တဲ့ပုံစံလေးတွေက Starfish ဘယ်လိုမှလိုက်မမီနိုင်တဲ့အနေအထားတစ်ခုမှရှိတယ်အဲဒါကြောင့်မို့လို့လဲ Fiio ဆိုပြီးတော့နာမည်တစ်ခုနဲ့ရှိတာပေါ့နော် Fiio ကအရင်တုန်းကတော့ Chi-Fi စီရင်ဝင်တယ်လို့သတ်မှတ်လို့ရတယ်ဆိုပေမဲ့အခုကျတော့အဲ့လိုမဟုတ်တော့ဘူးသူကနည်းနည်း premium ဖြစ်တဲ့ဘက်ကိုသွားနေပြီပေါ့ထားပါတော့ဒါပေမဲ့ကျွန်တော်မှာနည်းနည်းလေး complain ရှိတာဒီကျိုးကကျွန်တော်တို့အရန်မာလွန်းတယ်ကျွန်တော်ကအရင်တုန်းကတော့ကျိုးမာတာတွေမမာတွေကိုအရန် use ဆိုင်တဲ့သူမျိုးတော့မဟုတ်ဘူးဒါပေမဲ့ဂျားထဲမှာ TWS သွားသုံးလိုက်တာတွေရောပြီးတော့ TWS ကနေပြီးတော့ကျိုးကိုပြန်ပြောင်းသုံးတဲ့အချိန်မှာ Starfish နဲ့သွားတွေ့တာတွေရောသူ့ရဲ့ flexibility နဲ့သူ့ရဲ့ lightweight ဖြစ်တဲ့ဟာကိုဒီကောင်ကလုံးဝမမီဘူးဒီကောင်ရဲ့ကျိုး weight ကတော်တော်များတယ်ပြီးတော့ ear hook ကလည်းကျွန်တော်လိုချင်တာထက်နည်းနည်းပိုမှားတယ်ဆိုတော့တက်လိုက်မယ်ဆိုလို့ရှိရင် driver တွေအရာဒီ ear tips တွေအရာကျွန်တော်တို့ comfortable ဖြစ်တယ် fitting ဖြစ်တယ်ဆိုပေမဲ့ဒီ ear hook ဖြစ်နေတဲ့ပုံစံရဲ့ဒီအောက်ကလေးချိန်နဲ့ဆွဲထားတဲ့ပုံစံရဲ့ကြောင့်ဒီကောင်ကိုကျွန်တော်ကြာတက်ပြီးတော့နားထောင်လို့မရဘူးအဲ့ဒါတော့တော်တော်လေးကိုလက်တောင်းဖြစ်တယ်ဒါပေမဲ့လည်းကျိုးလဲသုံးလိုက်မယ်ဆိုလို့ရှိရင်တော့တော်တော်လေးမိုက်သွားမှာပါ comfort ဘိုင်းမှာပေါ့နော်ဆိုတော့ comfort ဘိုင်းမှာဆိုလို့သူ့ရဲ့ဒီ take က tips လေးတွေအဲ့ tips လေးတွေကိုသူကဒီအိတ်နဲ့တက်ထည့်ပေးထားတယ်အဲ့ဒီအိတ်ထဲမှာ tips က3စုံပါတယ်အဲ့ဒီ tips တွေမတူလို့ရှိရင် sound signature တွေလည်းမတူဘူး
neutral ဖြစ်တဲ့ဟာရှိတယ် highs များတဲ့ဟာရှိတယ် base များတဲ့ဟာရှိတယ်ဒါပေမဲ့အရန်ကြီးအပြောင်းလဲဖြစ်ရလောက်အောင်တော့မဟုတ်ဘူးပြောင်းလဲလားဆိုရင်တော့ပြောင်းလဲတယ်ဘယ်လိုပြောင်းလဲလဲဆိုလို့ရှိရင်သူ့မှာသုံးထားတဲ့ material ပေါ့နော်ဒီနားနဲ့ထိနေတဲ့ဒီ silicone နေရာမျိုးလေးကအထူရှိတာရှိတယ်အပားရှိတာရှိတယ်ပြီးတော့ stem ကသေးတာရှိတယ်ထူတာရှိတယ်မျိုးစုံပဲပြီးတော့ foam tip လေးတစ်ခုလည်းပါသေးတယ်ဆိုတော့တော်တော်လေးမိုက်တယ် accessory အနေနဲ့နောက်ထပ်ပါတာဆိုလို့ရှိရင်ဒီကောင်ရဲ့ carrying case ရှိတယ် hard plastic quality မဆိုးဘူး locking mechanism လေးပါလေးနဲ့ဒါပေမဲ့တိတ်တော့ compact မဖြစ်လောက်တော်တော်ဘူးကကြီးတယ် okay ဒါဆိုရင် sound quality ဘက်ကိုရောက်ပြီသူ့ရဲ့ sound signature ကတော်တော်လေးဈေးကြီးတဲ့နေချက်တွေမှာမှတွေ့ရတဲ့ sound signature မျိုးသူ့ဘယ်လိုဘာသာပြန်V shape ရလို့တော့လည်းမဟုတ်အရင် V shape ဖြစ်နေတာမျိုးတော့မဟုတ်ဘူးဒါပေမဲ့ energetic တော်တော်ဖြစ်တယ်တချင်းအေးလေးတွေနားထောင်ရင် fit ရှိတယ်ဆိုတာမျိုးထက် rock တွေ metal တွေ EDM တွေနားထောင်မယ်ဆိုလို့ရှိရင်တော်တော်လေးမိုက်တယ် Fiio ကသူ့ရဲ့ BA driver တွေကိုနားနဲ့နည်းနည်းပုံနီးအောင်ထားလိုက်တဲ့အတွက်ပို့ပြီးတော့ energetic ဖြစ်တယ်ပြီးတော့သူ့ရဲ့ dynamic driver နဲ့ထုတ်ပြီးတဲ့ bass ကလည်းဒီဈေးမှာနားထောင်မှုသမျှတွေမှာအကောင်းဆုံးပဲလို့ပြောချင်တယ် quality ကလည်းတော်တော်မိုက်တယ်လို့ quality ကလည်းတော်တော်မိုက်တယ်တော်တော်လေးပေးနိုင်တယ်ပေါ့နော်တော်တော်လေး impactful ဖြစ်တယ်ဆိုလိုချင်တာကဒီနှစ်ချက်သေးလေးကနေထွက်လာတယ်လို့မခံစားရလောက်အောင်ကို impactful ဖြစ်တယ်ဒီနေရာမှာကျွန်တော်အရင်တုန်းကနားထောင်ခဲ့တဲ့ Starfy နဲ့လုံးဝတခြားစီပဲ Starfy ဆိုတဲ့ကောင်ကကျတော့တော်နေနဲ့ laid back ပိုဖြစ်တယ်အေးအေးဆေးဆေးနားထောင်မဲ့သူတွေအတွက်အဆင်ပြေတယ်ပြီးတော့ Starfy ရဲ့ travel ကဒီကောင်နဲ့တခြားစီပဲဒီကောင် high energy Starfy ဘက်မှာကျတော့ laid back ဖြစ်တဲ့ travel မျိုးပေါ့နော်တိတ်ပြီးတော့ear fatigue မဖြစ်ဘူးလို့ပြောရမှာပေါ့နားထောင်တာကြာလာလို့ရှိရင်နားဥလာတာမျိုးဆူလာတာမျိုးအဲ့မျိုးမဖြစ်ဘူး Starfy ကဒီကောင်မှာကျတော့အဲ့မျိုးဖြစ်တယ်ကောင်းတာလားမကောင်းတာလားဒါကတော့နားထောင်တဲ့သူပေါ်မှာပဲမူတည်လိမ့်မယ်ကျွန်တော်အနေနဲ့ကတော့ EDM တွေနားထောင်မယ် bass များများသချင်းတွေနားထောင်မယ် energy ပြင်းပြင်းလိုချင်တဲ့သချင်းတွေနားထောင်မယ်ဆိုလို့ရှိရင်ဒါမှမဟုတ် energy ပြင်းပြင်းကိုချက်ချင်းလိုချင်တယ်ဒါပေမဲ့ခဏပဲနားထောင်မယ်ဆိုလို့ရှိရင်ဒီကောင်လေးတက်ဖြစ်တယ်ဒါပေမဲ့သချင်းကိုအေးအေးဆေးဆေးလေးနားထောင်မယ်ဆိုလို့ရှိရင်အချိန်အကြာကြီးတက်ပြီးတော့နားထောင်ရမယ်ဆိုလို့ရှိရင်တော့သူ့ရဲ့ကြိုးအချိန်တွေသူ့ရဲ့ comfort အချိန်တွေနဲ့ကကျွန်တော်နဲ့ဒီကောင်တွေကအရင်ကြီးမကိုက်လောက်ဆိုတော့ကျွန်တော်ရဲ့အမြင်ပြောပြီးပြီဆိုတော့ဒီနှစ်ချက်ကိုအများကြီးပို့သဘောကျတယ်လို့ပြောတဲ့ကိုမိုးကျော်ရဲ့အမြင်လေးကိုလည်းတစ်ချက်နားထောင်ကြည့်အောင်ဒီ IEM ကိုကျွန်တော်သုံးကြည့်ရတော့3ရက်4ရက်လောက်ပဲရှိသေးရပေါ့နော်တေချာ3ဖြစ်တာစမ်းကြည့်ဖြစ်တာပေါ့ဆက်စချင်းဘာအဓိကသတိထားမိလဲဆိုတော့သူ့ရဲ့ base ကတခြားကျွန်တော်အခုလက်ရှိသုံးနေတဲ့ KC နဲ့ရှင်းလိုက်မယ်ဆိုလို့ရှိရင်လုံးဝ direct upgrade ပဲအရင် tight ဖြစ်တယ်တန်ပြီးဖြစ်တယ်ပြီးတော့သူ့ရဲ့ mix တွေကလည်းတော်တော် clear ဖြစ်တယ် KC နဲ့ရှင်းလိုက်ရင်အဓိကတိုးတက်သွားတယ်လို့ခံစားရတဲ့အပိုင်းကအဲ့သူ့ရဲ့ mix နဲ့ clarity base သုံးခုလုံးပဲပေါ့နော်ပြောရရင် V shape ချင်းတူတူမှပဲသူကပို့ပြီးတော့အများကြီးပို့ပြီးတော့နားထောင်လို့ကောင်းနေတယ်အများကြီးပို့ပြီးတော့ refine ပို့ဖြစ်နေတယ်ဘာဖြစ်လဲဆိုတော့သူတို့နှစ်ခုက V shape signature ချင်းလည်းတူတဲ့အပြင်ကို direct upgrade ဖြစ်သွားတယ်လို့ခံစားရတယ်ကိုအောင်ချမ်းမြေမှာရှိတဲ့ Starfy နဲ့ဒါနဲ့ရှင်းနားထောင်ကြည့်တဲ့အချိန်မှာကျွန်တော်ဒါကိုအများကြီးပို့ကြိုက်မိရယ်ဘာဖြစ်လဲဆိုတော့ကျွန်တော်နားထောင်နေကြဟာက V shape signature Starfy ကကျတော့တသက် signature တစ်ခုပြောင်းသွားတယ်လို့ခံစားရတဲ့အတွက်ကိုတိတ်ပြီးတော့လိုချင်တယ်ဆိုတဲ့စိတ်မျိုးမဖြစ်ဘူးကွာဒီဟာကိုစပြီးတော့နားထောင်လိုက်တဲ့အချိန်မှာကိုယ့်ရဲ့ KC ကနေပြီးတော့ direct upgrade ဖြစ်သွားတယ်အဲ့လိုမျိုးခံစားရတဲ့အတွက်ဒီဟာကိုအများကြီးပို့ပြီးတော့ကြိုက်မိရပေါ့နော် Starfy တက်ပြီးတော့နောက်ထပ်သူ့ကိုကြိုက်တဲ့အချက်ကသူ့ရဲ့ကြိုး quality ပေါ့နော်ကြိုး quality ကိုတော်တော်လေးသဘောကျတယ်ကျွန်တော်ကအဲ့ကြိုး tangle ဖြစ်တာမကြိုက်တဲ့လူ tangle ဖြစ်တာမကြိုက်တဲ့လူဆိုတော့ဒီကြိုးနဲ့က tangle ဖြစ်စရာအကြောင်းကတော်တော်မရှိဘူးဘလုံးမှကြိုးရှုပ်စရာအကြောင်းမရှိဘူးသူ့ကြိုးကတော်တော် stiff ဖြစ်တဲ့အတွက်ကိုကျွန်တော်မှရှိရဲ့ KC ကတော်တော်ကြိုးရှုပ်တဲ့နေရာမှာပါတယ်ပြီးတော့ Starfy ကလည်းကြိုးရှုပ်နိုင်တဲ့နေရာမှာပါတယ်ဆိုတော့ဒီဟာရဲ့ကြိုးကိုတော်တော်သဘောကျတယ်ပြီးတော့ကြိုးမှာပါတဲ့ဒီ chin slider ပေါ့နော်ဒီ slider လေးပါတာကိုလည်းတော်တော်အဆင်ပြေတယ်ပြီးတော့ဒီနှစ်ချက်ကပေါ့နော်အရန်နားမှာတက်လိုက်တာနဲ့ဒီလိုထည့်လိုက်တာနဲ့ဟိုလုံးဝကွက်တိနားနဲ့အထဲထိဝင်သွားတဲ့အတွက်ကိုညာဘက်အိတ်ပြီးတော့ဖြည့်ပြီးနားထောင်ရင်တော့မှပဲတော်တော်လေး comfort ဖြစ်တယ်ဒါပေမဲ့တစ်ခါတလေဒီလိုတက်ထားတာကြာလာတဲ့အချိန်မှာဒီဟာနဲ့ဒီနားနဲ့ထိပြီးတော့နည်းနည်းပူလာတာနာလာမျိုးတော့ဖြစ်တတ်တယ်အဲ့ဒါလည်းအကြာကြီးစက်တိုက်နားမထောင်ရင်တော့ပြဿနာမရှိပါဘူး Okay ဆိုတော့ကျွန်တော်အမြင်နဲ့ကိုမွန်းကျော်အမြင်နဲ့မှာတူတာတွေလည်းရှိတယ်မတူတာတွေလည်းရှိတယ်နှစ်ချက်တစ်ခုကို review လုပ်တော့မယ်ဆိုလို့ရှိရင်တယောက်တည်းအမြင်နဲ့ကြီးပဲလေအကုန်လုံး review လုပ်လို့မရတာကြောင့်ကိုမွန်းကျော်ကိုညီတောင်းလိုက်ပါတယ်ကိုမွန်းကျော်ပါပေးတာလေကျေးဇူးအများကြီးတင်ပါတယ် Okay ဆိုတော့ခင်ဗျားတို့ရောညချက်တစ်ခုကိုချင်းကတ်တဲ့နေရာမှာကျွန်တော်ရဲ့ approach နဲ့တူလား
ကိုမိုးကျော်ရဲ့ approach နဲ့တူလားဒီ FH3 ကိုရောဘယ်လိုမြင်လဲနားထောင်နေတဲ့သူတွေရှိလားဒါမှမဟုတ် Fiio ထဲမှာပဲသူ့ series ကသူတဲ့နေတာဖြစ်ဖြစ်သူတဲ့မြင်တာဖြစ်ဖြစ်နားထောင်နေတဲ့သူတွေလည်းခင်ဗျားတို့ရဲ့အမြင်တွေမေးချင်တဲ့မေးခွန်းတွေကိုအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှင်းခုံမေးမြန်းလို့ရပါတယ်နောက်နေ့မှတွေ့တော့ပေါ့